che rimane per loro, più come più era proprio già. E là, quando lo bruco a me, dai, cosa hai chiamato? Allora io gli dico, però ma che rimane per loro, dai, tu lo sei già pieno, sono capisci, mi ci vuoi dire 40 e più, allora io, che rimane là, mi dice, ah, qua, qua, di arriva, dai, più, tu lo vuoi, va, beh, perché da me, ci l'hai, ti vale lì, per capo, per loro, pure là, ti lo mio, io ci sei cugine, io ci sei cugine, lo devo. โอ้อ๋อสงวนนี่พี่เนาะโหพี่เนี่ยที่อุไยนูนี่เงินๆเนี่ยซะพี่ดิอะไรเนี่ยลงงานตบอดิอะไรนี่ซะพี่แล้วเดลาไกด้วยย้ายกูจักอยู่เสร็จแล้วกว่าอุไยนูนี่เดลาซีมีลงละได้คาจ้ะรอดีหาเนี่ยโปรเซสอกုံลงโหอะล่ะอุไยนูนี่เดลาถ่าได้ด้วยตีนี่เลยป่ะเนาะตีนี่ได้คาจ้ะรอบลาวดองเป็นมันคันได้เลยบลาวดองอะล่ะโหเทคโนโลยียะเมียนมาร์อ๋อบลูลุกทาได้เลย ဘလောက်ပစာနေအကုန်ညခံပြီးတော့ဘလို့ခက်ခဲပင်မှန်းကြီးစွာနေရိုက်ကူးထားတယ်လဲဆိုတာတွေကဦးရဲနုကတိပြီးသားပဲပေးတတ်ကတော့တိကြီးမှတိမှာပေါ့နော်အဲ့တော့ဦးရဲနုကတိထားတာဖြစ်တဲ့အတွက်ကြောင့်ဒီကားကတော့ကွာဘလောက်ပင်မှန်းကျိုးစားထားတယ်ဒီကားကမပေးဘူးကွာဆိုလည်းမတန်းနိုင်ဘူးကွာအဲ့တော့အဲ့လိုနေဖြစ်နေတဲ့ခါကျတော့ကိုယ်စိတ်ထဲမှာ feeling လောက်ဆိုတော့အဲ့လိုဖြစ်ပါလေဟုတ်ဘူးလားနော်ဒါပေမဲ့တို့တွေရဲ့တို့ရဲ့ဘုတ်အဖွဲ့မှာရှိမယ်စီမင်းစည်းကမ်းအရာတို့တွေဒါတွေနဲ့ပဲတိုက်တာမှာပေါ့ဟုတ်ဘူးလားမတမ်းတဲ့တို့တွေကတော့အဲ့ဒါပါပဲ ပမန်ကန်ကန်နီလန်တခုနေပဲတိုင်းတာတိုင်းပါစေတိုင်းတာလိုက်ပါစေလို့ပဲဆူတောင်းပေးရမှာဟုတ်တယ်လေအမလို့လို့ရှိရင်ဒီမှာရှိတဲ့လူကြီးတွေလည်းကိုတွေတဲ့အများကြီးသိတဲ့တက်တဲ့လူကြီးတွေအများကြီးပါပါတယ်ဒီထဲမှာဟုတ်တယ်မလားဟောဒါလည်းဟုတ်ပါတယ်ဦးရဲတို့တွေအများနဲ့ဒီတိုင်းပါပဲဦးရဲတို့အများနဲ့ပြောတယ်အများနဲ့ပြောပါစို့ရီးရတဲ့အတွက်ငါတို့အကယ်ဒမီမပေးဘူးလားမသိဘူးအများပြောတယ်ရီးရတဲ့အတ
ကျွန်တော်ကတော့ဒီနေ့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 ကျွန
ma già lei vuole la pupa di lucine a proprio giù di sacama e mi dà la gigi gone e ripeto pila di ripeto pila di a pupa io e mi dà una giotte e la pupa di sura perché una giotte vengo di mamma olimpiare un dei pansinare che si agì allora e si agì non gli alumiavo gli dedo mi avevo